အားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာကျွန်တော် Excel exercise 19နဲ့20ပေါ့နော်ဒီနှစ်ခုကျွန်တော်လေ့လာကြည့်အောင်ဆိုတော့ဒီ exercise ဒီမှာဘယ် formula လေးတွေကျွန်တော်တို့သုံးပြမလဲဆိုရင်ဒီမှာအခုဒီဇယားရကျွန်တော်တို့ကြည့်မယ်ဆိုရင်တော့ဘာကိုပြောရလဲဆိုရင် sum if ပေါ့နော် sum if ဆိုတဲ့ formula လေးရယ် count if ရယ် average if ရယ်ပေါ့နော်အဲ့ဒီ function လေးသုံးခုကိုကျွန်တော်တို့သုံးပြမယ်ပေါ့ဆိုတော့ဘယ်လိုတွေရမျိုးတွေမှာကျွန်တော်တို့သုံးလို့ဆိုရင်အခုဒီမှာကြည့်ဒါဆိုရင်တော့သူက follow me ပေါ့နော်ဒီဇယားထဲမှာဆိုရင်ကျွန်တော်တို့ကြည့်မယ်ဆိုရင်month ဆိုတာရှိမယ်နော် month ရဲ့ item say sell unit ရဲ့ amount ရှိမယ်ပေါ့ဆိုတော့အဲ့ထဲမှာသူကဘာလဲဆိုရင်ဒီမှာ follow me item ဆိုတဲ့နေရာမှာ follow me တွေ healthy shop တွေရှိမယ်ပေါ့နော်ပစ္စည်းအမျိုးမျိုးတွေရှိမယ်ဆိုပါစို့ဆိုတော့အဲ့ထဲကမှသူကဘာကိုပြောခိုင်းလဲဆိုရင်sum if တဲ့ဒီ follow me ရဲ့တန်ဖိုးတွေစုစုပေါင်းကိုပဲရှာပြပါပေါ့နော်ဆိုတော့ဒီဇယားထဲမှာကိုကဒီရှိတဲ့ data တွေအများကြီးထဲမှာသူက follow me ရဲ့တန်ဖိုးစုစုပေါင်းကိုပဲရှာပြပါလို့သူကပြောတာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ် function ကိုသုံးလို့ရဆိုရင် sum if ဆိုတဲ့ function ကိုကျွန်တော်တို့သုံးလို့ရပါတော့ဆိုတော့ဒါလေးကိုကျွန်တော်တို့ဘယ်လိုလုပ်ကြည့်အောင်အရင်ဆုံးအနေနဲ့ကျွန်တော်ဒီအောက်ကတွက်ကြည့်ပါမယ်နော်ဒီအပေါ်မှာတော့ဒါတွက်ပြီးသားရှိရသူ့ရဲ့အတန်ဖိုးအဲ့လောက်ထွက်တယ်ပေါ့နော်ဒါဆိုကျွန်တော်ဒီအောက်မှာတွက်ကြည့်အောင်ဆိုတော့အရင်ဆုံးအနေနဲ့ဒီအဖြေထွက်မှအကွက်မှာကျွန်တော်တစ်ချက်နှိပ်တယ်ဗျာနော်ပြီးတော့တဲ့ခါကျတော့သူက follow me ရဲ့သူတဲ့ကိုရှာခိုင်းတာပေါ့နော်ဆိုတော့ဘယ်လိုဘယ် formula ကိုကျွန်တော်တို့သုံးမယ်ဆိုရင် sum if ဆိုတဲ့ formula ဖြစ်တဲ့အတွက် equal sum if ပေါ့နော် sum if လို့ကျွန်တော်တို့ရေးပြီးတော့ခွင့်စလိုက်တဲ့အခါကျတော့သူက range ဆိုတာအရင်လာမယ်နော် range ရှိမယ် criteria ရှိမယ် sum range ဆိုတာရှိမယ်ဆိုတော့range ဆိုတဲ့နေရာတော့ဘာပြောရလဲဆိုရင်အခုကကျွန်တော်တို့က follow me ကိုရှာမှာဖြစ်တဲ့အတွက် follow me ဒီဘက်ထဲမှာရှိလဲဆိုဒီ item ဆိုတဲ့ range ထဲမှာရှိရယ်နော်ဆိုတော့ဒီ range ဆိုတဲ့ဟာဒီပစ္စည်းအုပ်စုတွေကိုကျွန်တော်တို့က select ပေးရမယ့်နေရာကိုပြောတာဆိုတော့ဒါကျွန်တော် range တစ်ခုရပြီပြီးရင်တော့ကျွန်တော်တို့ထုံးစံအတိုင်းသူ့ formula မှာ comma လေးဖြစ်တဲ့အတွက်ကျွန်တော်တို့ comma လေးထည့်လိုက်မယ်ပြီးတော့တော့သူက criteria တဲ့ criteria ဆိုတာကိုရှာမဲ့data ကိုပြောတာเนาะဥပမာကျွန်တော်တို့က follow me ရှာမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့တစ်ချက်ဟို follow me ဆို follow me လေး click တစ်ချက်ပြန်နှိပ်မယ်ဒါဆိုရင်ဒီ criteria ဒီ before ဖြစ်မယ်ပေါ့okay အဲ့နေရာမှာကိုကဘာပြောချင်ရလဲဆိုတော့ဒီထဲမှာကျွန်တော်တို့ထည့်သွင်းထားတဲ့ data တွေကအတူတူဖြစ်နေဖို့လိုတယ်เนาะဆိုလိုတာကကျွန်တော်တို့ဒီမှာအပေါ်မှာရေးထားတဲ့ follow me နဲ့နောက်ထပ်ကျွန်တော်တို့ထည့်ရိုက်မယ် follow me တွေကအကုန်အတူတူပဲဒီ space တစ်ချက်မှာချလို့မရဘူးเนาะspace တစ်ချက်မှာကွာလို့မရဘူးပြောချင်တာဥပမာကျွန်တော်တို့ကဒီ follow me ဆိုတဲ့ဒီချားထဲမှာ space တစ်ချက်ချထားတယ်ရင်အောက်ကကျွန်တော်တို့ဆက်ရိုက်ထားတဲ့ဒီမှာ follow me ရှိတဲ့မြတ် follow me ကလည်းအပေါ်ကပုံစံနဲ့တစ်ထပ်တည်းပဲဖြစ်နေရမယ်ဒါကိုကျွန်တော်တို့ရှေ့က video file တွေမှာလည်းပြောခဲ့ပူပါတယ်ဗျာเนาะဆိုတော့အခုဒီမှာဒါ criteria ဆိုဒီကိုရှာမယ် data ကိုပြောတာပါအဲ့အတွက်ကိုကျွန်တော်ဒီမှာ follow me ဒီအုပ်စုတွေက follow me ကိုရှာမှာဖြစ်တဲ့ဒီအုပ်စုတွေ range ကိုကျွန်တော်တို့ယူလိုက်တယ်အဲ့ထဲမှာကျွန်တော် follow me ဆို follow me တစ်ချက်သွားထောက်လိုက်တာလွယ်ပါတယ်เนาะပြီးတော့တဲ့ခါကျတော့ဘာလဲဆိုရင် sum range ပေါ့เนาะ sum range ဆိုတာဘာကိုပြောလဲဆိုရင်အခုဒီ data ကိုတော့ကျွန်တော်တို့ယူပြီးတော့ပေါ့နော်ဆိုတော့သူ့ရဲ့ဘာတန်ဖိုးကိုကျွန်တော်တို့ရှာမှာလဲဆိုရင်စုစုပေါင်းတန်ဖိုးကိုရှာမှာဖြစ်တဲ့ဘယ်ထဲမှာရှိမလဲဆိုတော့ဒီ amount ဆိုတဲ့ range ထဲမှာရှိမယ်ပေါ့နော်ဆိုတော့ဒီပေါင်းမဲ့အုပ်စုကဘာလဲဆိုရင်ဒီ amount ဆိုတဲ့အုပ်စုဖြစ်မယ်ဗျာနော် okay ဒါဆိုရင်ကျွန်တော်တို့ဒီမှာ range ဆိုတာလေးရပြီ criteria ဆိုတာလေးရပြီ sum range ဆိုတာလေးရပြီခွင့်ပြပေးပြီးတော့ကျွန်တော်တို့ enter ခောက်ပေးလိုက်ရုံပဲဆိုတော့ခွင့်ပိတ်ပြီးတော့ enter ခောက်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာဘယ်လောက်ရမလဲဆိုရင်64303လုံးပေါ့နော်အဲ့တော့ကအဖြေမှန်ကိုကျွန်တော်တို့စစ်ကြည့်လို့ရအောင်နော်ဒီဘက်မှာကျွန်တော်တို့ကြည့်မယ်ဆိုရင် item အုပ်စုထဲမှာဒီ follow me ဒီတစ်ချိန်နှစ်ချိန်သုံးချိန်ပါလာရှိတယ်ဆိုတော့သူ့ရဲ့တန်ဖိုးကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ36000ပေါ့နော်ဒီဘက်က3306000ရဲ့ဒီဘက်က35000ဆိုတော့အစုစုပေါင်းပေါင်းမယ်ဆိုရင်64000ဖြစ်မယ်ပေါ့နော်ဆိုတော့ဒါလေးကိုဒီ formula လေးကျွန်တော်တို့သုံးပြီးတော့မှအဲ့လို data လေးတွေကျွန်တော်တို့ရှာလို့ရတဲ့အကြောင်းသိမယ်ပေါ့နောက်တစ်ခုကကျွန်တော်ဗာလဲဆိုရင်ဒီဘက်က healthy shop ပေါ့ healthy shop ရဲ့သူကစုစုပေါင်းတန်ဖိုးလေးကိုပဲရှာပေးပါတယ်အဲ့တော့ဒီဘက်ကရှေ့ formula အတိုင်းပဲကျွန်တော်တို့ရှာလိုက်မယ်ပေါ့နော်ဒါဆိုတော့ equal ကျွန်တော်တို့ sum if ပဲကျွန်တော်တို့သုံးမယ် range ကကျွန်တော်ဗာလဲဆိုခုနပုံစံမျိုးပဲဒီအုပ်စုပဲဖြစ်တဲ့ဒီအုပ်စုပေါ့နော်ပြီးတော့နော် criteria ကျွန်တော်ကဒီတစ်ခါကျတော့ဗာယူမယ်ဆိုရင် healthy shop ဖြစ်တဲ့အတွက်ကျွန်တော်က healthy shop ကိုမြင်တဲ့ healthy shop တစ်ခုသွားထောက်လိုက်ပါဗျာနော်ပြီးသွားရင်ကျွန်တော်ကcomma လေးထပ်ထည့်မယ်ထည့်ပြီးတော့သူကဘယ်ထဲကိုပေါင်းမလဲဆိုရင်ဒီ amount အုပ်စုပေါင်းမှာဖြစ်တဲ့အတွက် amount အုပ်စုကိုကျွန်တော် select လုပ်လိုက်မယ်ပြီးရင်ခွင့်ပြပေးပြီးတော့ကျွန်တော် enter ခောက်ပေးလိုက်မယ်ဒါဆိုရင်တန်ဖိုးရလာမယ်ပေါ့နော်နောက်တစ်ခုက revlon ဆိုရင်တော့သူကရှေ့ရပုံစံအတိုင်းပဲကျွန်တော်တွက်မယ် sorry sum if ဖြစ်မယ်နော် sum if or criteria အုပ်စုရွေးမယ် or comma လေးခံမယ်ဒီတစ်ခါကျတော့ revlon ဖြစ်တဲ့အတွက်ကျွန်တော်ဒီမှာမြင်တဲ့ revlon တစ်ခုကျွန်တော်နှိပ်လိုက်မယ်ဗျပြီးတော့နော် sum range
summary ကကျွန်တော် amount ဖြစ်တဲ့အတွက် amount လေးသွားရေးမယ်ခွင့်ပြန်ပေးပြီးတော့ကျွန်တော်တို့ enter ခောက်ပေးလိုက်မယ်နောက်တစ်ခုကကျွန်တော်တို့ canibo ပေါ့နော် canibo ဆိုတော့ရှေ့ရပုံစံအတိုင်းပဲကျွန်တော်တို့ sum ပဲသုံးပြီးတော့မှရှာလို့ရတယ်Okay, defense လေးကဘာမှခဲခဲတော့မရှိပါဘူးနားလည်မယ်ဆိုတော့လွယ်လွယ်လေးပါဗျာနော်နောက်တစ်ခု Maybelline ဆိုတော့ equal Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမှာတစ်ခုချင်းစီရဲ့ total ကိုကျွန်တော်တို့ရှာပြီးပါနော်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ count if ဆိုတော့သူကဘာပြောလဲဆိုတော့ဒီအကျဉ်းရည်အတွက်ပေါ့အကျဉ်းရည်အတွက်ဆိုတာသူဘာပြောလဲဆိုရင်ဒီအခုဒီမှာ January ကနေပြီးတော့မှ February လအထိရှိရပေါ့နော်ဆိုတော့အဲ့ဒီမှာသူကဒီဘာပြောလဲဆိုရင်ဥမာ follow me ဆိုရင် follow me ကိုကျွန်တော်တို့ရောင်းထားတဲ့အကျဉ်းရည်အတွက်ကိုသိချင်တာဟုတ်ပြီနော် follow me ကိုရောင်းထားတဲ့အကျဉ်းရည်အတွက်ကိုသိချင်တာဒီဘက်ကဆိုရင် healthy shop ရဲ့ရောင်းထားတဲ့အကျဉ်းရည်အတွက်ကိုသိချင်တာ Okay ဒါဆိုရင်တော့ count if ဆိုတဲ့ formula လေးနဲ့ကျွန်တော်တို့ရှာလို့ရပါတော့အဲ့တော့ count if ပြီးတော့လို့ရှိရင်တော့ကျွန်တော်တို့သူကကျတော့ပို့ဒီမှာနှစ်ခုပဲပါမယ်เนาะ range ရယ် criteria ရယ်အဲ့ range ကဘာပြောလဲဆိုရင်ဥပမာကျွန်တော်တို့ကဒီပစ္စည်းအုပ်စုထဲက follow me ပေါ့เนาะ follow me ရဲ့အကျဉ်းရည်အတွက်ကိုရှာခြင်းလဲဆိုရင်ပစ္စည်းအုပ်စုဒါဆိုရင် range ဒီပစ္စည်းအုပ်စုဒါသူ့ရဲ့ range ဖြစ်မယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ criteria ဒီ range တွေကကျွန်တော်တို့ဘာကိုရှာမလဲဆိုရင်ဘာကိုရည်တွက်မှာလဲဆိုတော့ဒီ follow me ရည်တွက်မှာဖြစ်တဲ့အတွက် follow me ဆိုတဲ့ဟာလေးတစ်ချက်ထောက်မယ်ပြီးရင်တော့ခွင့်ပြပေးပြီးအနောက်ခောက်ပေးမယ် Okay ဒါဆိုရင်3ချိန်လို့သူကပြရတယ် follow me ဒီ3လအတွင်းမှာတော့ follow me ကို3ချိန်ရောင်းထုတ်ထားရတယ်ပေါ့နော်ဆိုတော့စစ်ကြည့်မယ်ဆိုဒီမှာ follow me တစ်ချိန်2ချိန်3ချိန်ရှိမယ်ဆိုတော့သူအဖြစ်မယ်နေပေါ့နော်နောက်တစ်ခုအဲ့ပုံစံအတိုင်းပဲကျွန်တော်တို့ကဘာလို့ရှာမယ်ဆိုရင် healthy shop ကိုရောင်းထားတဲ့အကျင့်ရည်အတွက်ပါတဲ့ဆိုတော့ခုနပုံစံအတိုင်းပဲကျွန်တော်တို့ဒါမျိုးလေးပဲရှာလိုက်မယ်အဲ့တော့လွယ်ပါတယ်เนาะဘာမှတော့ခက်ခဲမရှိပါဘူးအဲ့ဆိုတော့သူက2ကြိမ်ပဲရှိတယ်ဒီမှာကြည့်မယ်ဆိုရင်သူဒီ2ကြိမ်ပဲရှိတယ်ဒါက Revlon ဖြစ်တဲ့အတွက်ကျွန်တော် Revlon လေးရွေးလိုက်မယ်ပြီးခွင့်ပြပေးပြီးအနောက်ခောက်လိုက်မယ် Okay ဒါဆိုရင်ဒီဘက်ကဟာကိုလည်းအပုံစံတိုင်းတွက်တက်မယ်ထင်ပါတယ်เนาะကျွန်တော် change လိုက်တော့မယ်နောက်တစ်ခုကကျွန်တော်တို့ပါလဲဆိုရင် every if တဲ့เนาะ every if ဆိုတာကဘာပြောလဲဆိုရင်ဖြန်းမြခြင်းကိုပြောတာဖြန်းမြပေါ့เนาะဥပမာဘာလဲဆိုရင် follow me ရဲ့ဖြန်းမြတန်ဖိုးရှာခိုင်းတာဥပမာ follow me တစ်ချိန်ကိုဒီမှာရောင်းရတာတစ်ချိန်ကဘယ်လောက်ရှိလဲဆိုရင်3,600ရှိတယ်ဒီတစ်ချိန်ကကျတော့3,600ရှိတယ်ဒီတစ်ချိန်ကကျတော့3,500ရှိတယ်ဆိုတော့ဒီ3ချိန်ကိုသူကဖြန်းအနေနဲ့ကျွန်တော်တို့ကြည့်မယ်ဆိုရင်ဘယ်လောက်ရှိလဲပေါ့နော်အဲ့ဒါလေးကိုတွက်ချင်တာဆိုတော့ဒါလေးကိုကျွန်တော်တို့က every if ဆိုတဲ့ formula လေးနဲ့ကျွန်တော်တို့တွက်လို့ရတယ်ဖြန်းခြင်းတွက်ချင်တာဆိုရင်So every if ကိုကျွန်တော်တို့သုံးမယ်ဆိုတော့သူကလည်းအဲ့ရှေ့အပေါ်ကကျွန်တော်တို့ဒီမှာ sum if ပုံစံမျိုးပါပဲเนาะဒါပေမဲ့သူက every ဖြစ်တဲ့အတွက် every if ပေါ့အဲ့တော့ range ကကျွန်တော်ပါလဲဆိုရင်ဒီဘက်ကကျွန်တော်ယူထားတဲ့ပစ္စည်းအမျိုးအမည် item range ဖြစ်မယ်ပေါ့เนาะဆိုတော့အဲ့ထဲမှာကျွန်တော်တို့ဘာကိုရှာမလဲဆိုရင် follow me ရှာမယ်ဆိုတော့ follow me ဖြစ်မယ်ဆိုတော့ဘာတန်ဖိုးရဲ့ပြန်မြောက်ရှာမလဲဆိုရင်ဒီသူ့ရဲ့စုစုပေါင်းတန်ဖိုးရဲ့ပြန်မြောက်ရှာမယ်ပေါ့နော်ဆိုတော့ကြောင့်ဒါလေးကို select ပေးပြီးတော့ခွင့်ပိတ်ပြီးတော့ enter ခောက်လိုက်မယ်ဒါဆိုသူ့ရဲ့ပြန်မြောက်တန်ဖိုးပေါ့နော်တစ်ချိန်ကတော့3,600ရှိတယ်တစ်ချိန်ကတော့3,000ကျော်ပေါ့နော်တစ်ချိန်ကကျတော့3,500ကျော်ရှိတယ်အဲ့ဒီ3ခေါက်မှာသူကတွက်လိုက်ပြန်မြောက်ခြင်းတွက်လိုက်တဲ့အခါကျတော့ဘယ်လောက်လဲဆိုရင်ဒီမှာ1.566ခုဆိုပြီးတော့ထွက်တယ်ပေါ့ဟုတ်ပြီနော်နောက်တစ်ခုကျန်တဲ့အားလေးကိုလည်းအဲ့ပုံစံအတိုင်းပဲကျွန်တော်တို့တွက်လိုက်တယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ဆက်ပြီးတော့တွက်မပြတော့ဘူးကိုယ့်အောက်တွက်ကြည့်ပါအပေါ်မှာလည်းကျွန်တော်ဒီမှာတွက်ထားတဲ့အဖြစ်ရှိတာဖြစ်တဲ့เนาะအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ပါ exercise ဒါ19ပေါ့နော် exercise 19နဲ့ပတ်သက်ပြီးတော့ formula လေး၃ခုပါဗျ sum if ရယ် count if ရယ် average if ပေါ့နော်ဒီ function လေး၃ခုကိုသုံးပြထားတယ်နားလည်မယ်ထင်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ exercise 20မှာကျတော့ဘာကိုပြောခိုင်းလဲဘာကိုရှာခိုင်းတယ်လဲဆိုတော့ဒီမှာသူကလည်းအဲ့လိုပဲပေါ့နော်ဒီ table တစ်ခုသူပေးထားတယ်အဲ့ table ထဲမှာဆိုရင်သူကဘာရှာခိုင်းလဲဆိုရင် total quantity of book တဲ့နော်ဆိုတော့ဒီမှာကြည့်ဒီမှာ day ပေါ့နော် day ဆိုတာဒီ date တွေကိုပြောချင်တာပဲနောက်တစ်ခုက stationery ဆိုတော့ဒီစာရေး area တွေပေါ့နော်ဒီမှာ book to pen to pencil တို့ရှိမယ်ဆိုတော့အဲ့နေရာမှာအဲ့ထဲမှာသူကဘာလဲဆိုရင် total quantity of book တဲ့နော်ဆိုတော့သူ
total quantity ဖြစ်တဲ့အတွက်သူကဒီ quantity စုစုပေါင်းကိုရှာခိုင်းတာအရေးအတွက်စုစုပေါင်းကိုရှာခိုင်းတာဘာရဲ့အရေးအတွက်စုစုပေါင်းလဲဆိုရင်ဒီ box ဆိုတဲ့စာအုပ်အရေးအတွက်စုစုပေါင်းကိုရှာခိုင်းတာဆိုတော့ဒီမှာစင်းသွင်းထားတာ box တွေကအကျဉ်းအရေးအတွက်အများကြီးပါနိုင်တယ်ပေါ့နော်အဲ့ထဲမှာသူကတစ်ချိန်နဲ့တစ်ချိန်ရရောင်းထားတဲ့အရေးအတွက်ချင်းရတယ်မတူဘူးအဲ့အတွက်ကိုသူကဒီ table တစ်ခုလုံးမှာရှိတဲ့စာအုပ်ရဲ့စုစုပေါင်းအရေးအတွက်ကိုရှာခိုင်းတာဆိုတော့ဒီမှာစုစုပေါင်းဖြစ်တဲ့အတွက်ကျွန်တော်တို့က sum if ဆိုတဲ့ရှေ့မှာကျွန်တော်တို့သုံးခဲ့တဲ့ exercise 19မှာကျွန်တော်တို့သုံးခဲ့တဲ့ sum if formula ပဲကျွန်တော်တို့သုံးနေရတယ်ဆိုတော့ဒီမှာဆိုရင်တစ်ချက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်တို့သုံးမှာ sum if ဖြစ်တဲ့အတွက် sum if formula လေးကျွန်တော်တို့ခေါ်လိုက်မယ် correlation တော့သူက range ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဒီ stationary အုပ်စုပေါ့နော်ဒီအုပ်စုထဲကဟုတ်ပြီအဲ့ထဲမှာဘာကိုယူမလဲဆိုရင်စာအုပ်ဖြစ်တဲ့စာအုပ်ကိုကျွန်တော်တို့ယူမယ်စာအုပ်ရဲ့ဘာကိုရှာခိုင်းလဲဆိုရင်စုစုပေါင်းအရေးအတွက်ကိုရှာခိုင်းတာဟုတ်ပြီနော်စုစုပေါင်းတန်ဖိုးကိုရှာခိုင်းတာမဟုတ်သူက total quantity လို့သူကပြောတာဖြစ်တဲ့ quantity not a range တခုက quantity ရဲ့ range ဖြစ်မယ်နော်အဲ့ဒါလေးပါအဲ့တော့ဒါလေးကိုကွင်းပြန်ပေးပြီးတော့အနောက်ခေါက်မယ်အဲ့တော့သူက130ပါတဲ့ဟုတ်ပြီနော်ဒီဇာတ်တစ်ခုလုံးမှာရှိရဲစာအုပ်ရဲ့အရေးအတွက်ဒီ130ရှိရဲလို့ပြောတယ်ဒီမှာစာအုပ်ဒီတစ်ချိန်နှစ်ချိန်ရှိမယ်ဟုတ်ပြီနော်ပြောတဲ့ခါကျတော့ဒီအောက်မှာလည်းရှိအောင်မယ်3ချိန်ဟုတ်ဒါဆိုရင်35ရဲ့အဲ့ဒီဘက်က45ရဲ့ဆိုတော့35 45ဆိုတော့80နော်80ရဲ့ဒီဘက်က50ဆိုတော့130ရှိတယ်โอเคအဲ့လေးနားလည်မယ်ထင်တယ်နောက်တစ်ခုကကျွန်တော်တို့ဒီမှာ total price of pen အဲ့တော့ဘောပင်ရဲ့စုစုပေါင်းတန်ဖိုးရှာခိုင်းတာဟုတ်ပြီနော်စုစုပေါင်းတန်ဖိုးရှာခိုင်းတာဆိုတော့ကျွန်တော်တို့ကခုနလိုပဲဒီ total ဖြစ်တဲ့အတွက် sum if ပဲသုံးပေးရမှာပဲโอเค sum if လို့ကျွန်တော်တို့ရှင်းလိုက်မယ်ဗျပြီးတော့တဲ့ခါကျတော့ဒီမှာ range ပေါ့နော် range ကသူကဒီနောက်ကပစ္စည်းရဲ့အုပ်စုဖြစ်မယ်အဲ့ဒါကိုမှသူကဘာပစ္စည်းလဲဆိုရင်ဘောပင်ဖြစ်တဲ့ pen ပေါ့နော်အဲ့လေးယူမယ်ပြီးတော့တဲ့ခါကျတော့သူက sum range ကကျတော့သူကဒီ price ကိုပေါင်းခိုင်းတာပေါ့နော်ဒါပေမဲ့ဒီတွက်ခိုင်းတဲ့ပုံစံကတော့အဓိပ္ပာယ်မရှိဘူးဗျာနော်အဓိပ္ပာယ်မရှိဘူးဆိုတာဘာလဲဆိုရင်ဥပမာပေါင်းမယ်ဆိုရင်ပစ္စည်းအရေးအတွက်စုစုပေါင်းပဲရှာဟုတ်ပြီနော်ဒါမှမဟုတ်ရင် amount တန်ဖို့စုစုပေါင်းပဲရှာဒီ price ဆိုတော့ကျွန်တော်တို့ကရှာလို့မရဘူးလေရှာလို့မရဘူးဆိုတာတွက်မယ်ဆိုတော့အဖြေထွက်မှာပေါ့လေနော်ဒါပေမဲ့သူကအဓိပ္ပာယ်မရှိဘူးဘာပြောရလဲဆိုတော့သူကဈေးပစ္စည်းတစ်ခုချင်းစီရဲ့ဈေးနှုန်းကိုပြောတာဖြစ်တယ်နော်ပစ္စည်းတစ်ခုချင်းစီရဲ့ဈေးနှုန်းအဲ့တစ်ခုချင်းစီရဲ့ဈေးနှုန်းကိုနော်ဒီဥမာကွာဒီမှာဒီပစ္စည်းဒီဘောပင်ပေါ့နော်ဘောပင်ကိုဒီမှာ25ကျောင်းနဲ့350ရောင်းထားတယ်ဟုတ်ပြီနော်ဒါသူ့ရဲ့တန်ဖိုးလေအဲ့တော့ဒီမှာ25ကျောင်း300ဆိုဘယ်လောက်ထွက်မလဲဒီမှာ8950ထွက်တယ်ဒီအောက်ကဟာကျတော့ဘယ်လောက်လဲဆိုရင်35ကျောင်းနဲ့900တန်ကို35ကျောင်းပေါ့နော်အဲ့လိုမျိုးဆိုတော့ဒီရဲ့တန်ဖိုးပေါင်းတာဒီအဓိပ္ပာယ်မရှိပါဘူးဗျဒါပေမဲ့သူကတွက်ခိုင်းတာဖြစ်တဲ့ကျွန်တော်တို့တွက်ပေးလိုက်တာပေါ့နော်အဲ့တော့တကယ်တမ်းအပြင်မှာဆိုရင်တော့ဒီဟာမျိုးတွက်တယ်ဆိုတာမရှိပါဘူးအဲ့တော့ကျွန်တော်တို့ဒီမှာပါလဲဆို range ပေါ့နော် range ကဒီက range ဖြစ်တဲ့အတွက်ဒါလေးကိုယူလိုက်မယ်အဲ့တော့သူက price ကိုသူကပေါင်းခိုင်းတာဖြစ်တဲ့ဒီ price ဒီအုပ်စုတဲ့ဝယ်ကျွန်တော်တို့ရွှေ့ပေးရမှာပဲပြီးရင်ကွင်းပြန်ပေးပြီးတော့ enter ခေါက်လိုက်မယ်ဒါဆိုရင်သူက1000လို့ထွက်လာလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခုကျွန်တော်တို့ average of the quantity of eraser နော်ဒီခဲပြည့်ရဲ့ပြမ်းမြအရေးအတွက်ဆိုတော့ပြမ်းမြဖြစ်တဲ့အတွက်ကျွန်တော် average if ပေါ့နော် if average if ကိုကျွန်တော်တို့သုံးမယ် range ကကျွန်တော်ဘာလို့လဲဆိုရင်ဒီမှာဒီပစ္စည်းအမျိုးအမည်အုပ်စုပေါ့နော်ဒါလေးကျွန်တော်တို့ရွှေ့မယ်criteria မှာကျွန်တော်တို့သူကဘာလဲဆိုရင်ဒီသူကပြောရခဲပြည့်ဖြစ်တဲ့အတွက်ကျွန်တော်တို့ဒီထဲကခဲပြည့်တစ်ခုယူလိုက်မယ်ပေါ့နော်ပြီးတော့လို့ရှိရင်တော့ဘာလဲဆိုရင်ဒီအောက်ကsorry ဒီဘက်နောက်ဆုံးကျန်တာပါလဲဆိုရင် average range ပေါ့နော် average range ကကြတော့သူကဘာရဲ့ average ကိုရှာခိုင်းလဲဆိုတော့ quantity ရဲ့ average ကိုရှာခိုင်းတာအရေးအတွက်ပြင်းပြအရေးအတွက်ဘယ်လောက်ရှိတယ်လဲတဲ့ဟုတ်ပြီနော်ဒါဆိုရင်ဒီမှာဒါလေးကိုကျွန်တော်တို့ select ပေးလိုက်မယ်ဆိုတော့ဒီတစ်ချိန်မှာ45ရောင်းထားတယ်ဆိုပါစို့နော်အဲ့ဒါလေးကျွန်တော်တို့ကွင်းပြန်ပေးလိုက်မယ် enter ခေါက်မယ်အဲ့တော့သူက45ပဲထွက်တယ်ဘာဖြစ်လဲဆိုတော့ဒီမှာကြည့်မယ်ဆိုရင်သူက eraser ဒီတစ်ချိန်ပဲပါတယ်ထင်နော်တစ်ချိန်ပဲပါဖြစ်တယ်သူရဲ့တစ်ချိန်ဒီဘယ်လောက်ရှိလဲဆိုရင်45ဆိုတော့အတွက်ကြောင့်ဒီမှာဖြေရတယ်45ပဲထွက်တာနောက်တစ်ခုက total count of correction ဆိုတော့ဒီ correction နဲ့ပတ်သက်ပြီးတော့ဗောနော်ဒီဒါလေးကိုအကျင့်အရေးအတွက်ကိုရှာခိုင်းတာဆိုတော့ equal count ဖြစ်တဲ့အတွက် count ဒီခါတော့ count if ကိုကျွန်တော်တို့သုံးပေးရမယ်ဟုတ်ပြီနော် count if ကိုကျွန်တော်တို့သုံးမယ် range ကကျွန်တော်ဘာ range ဖြစ်မလဲဆိုတော့ဒီstationary ပဲဖြစ်တဲ့ stationary
count if ကကျွန်တော်ရှေ့မှာလည်းတွက်ပြီးသားเนาะ exercise 19မှာတွက်ထားပြီးသားဆိုတော့ criteria ဘာလဲဆိုရင်ဘာကိုရှာခိုင်းလဲဆိုတော့ correction ဖြစ်တဲ့ကျွန်တော်က correction လေးတစ်ချက်သွားနှိပ်လိုက်မယ်ပြီးခွင့်ပြပေးပြီးအနောက်ခောက်ပေးလိုက်မယ်သူကဘာလို့လဲဆိုတော့ correction ကိုရောင်းထားတဲ့အရင်ရေးအတွက်ကိုသိချင်တာဆိုတော့ဒီမှာကြည့် correction ဒီတစ်ချိန်နှစ်ချိန်သုံးချိန်ပါဖြစ်တဲ့အတွက်အဖြေက3လို့ထွက်တာပေါ့နော်နောက်တစ်ခုက total count of pencil ဆိုရင်အပေါ်ကဒီ correction ရှာတယ်လို့ပဲကျွန်တော်တို့ရှာလို့ရတယ်ဗျနောက်တစ်ခုကကျွန်တော်တို့ total price of ruler ဆိုရင်အပေါ်မှာကျွန်တော်ရှာခဲ့တယ် total price of pen အဲ့တန်ဖိုးတိုင်းကိုကျွန်တော်တို့ရှာလို့ရပါတော့โอเคဒါဆိုရင်ဒီဗီဒီယိုလေးကြည့်ပြီးတော့မှဒီ count if တို့ sum if တို့ average if တို့ဟုတ်နော်ဒီ function လေးတွေကိုနားလည်မယ်ထင်ပါတယ်เนาะโอเคဒီဗီဒီယိုလေးကြည့်ပြီးတော့ဒါလေးတွေလိုက်လုပ်နိုင်မယ်ထင်ပါတယ်ဗျအားလုံးကျေးဇူးပါเนาะ